ရုရှားနိုင်ငံဘီလာရုနိုင်ငံဒီမြန်မာနိုင်ငံဘက်ကရခိုင်ကလည်းရပ်တည်ခဲ့တယ်နိုင်ငံတကာမျက်နှာမှာခုလက်ဆက်လက်ရပ်တည်သွားမယ်ဆိုတဲ့ခိုင်ခိုင်မာမာအာမခံချက်ရခဲ့တယ်ဒီကောက်ပွဲနဲ့ပတ်သက်ပြီးတော့ဒီဇင်ဘာလအစောဆုံးဒီဇင်ဘာလနောက်ဆုံးပတ်နောက်ကြဆုံးဒီဇန်နဝါရီလကျွန်တော်တို့ဒါဒုတိယပတ်လောက်မှာဖြစ်မယ်ဒီတော့ပြည်သူတွေနဲ့ဝမ်းသာစရာကကျွန်တော်တို့ဒီပြည်သူတွေလူလားတောင်းတခဲ့တဲ့ပါတီစုံဒီမိုကရေစီစနစ်ကိုမလွဲမသွေပြန်သွားမယ်ကျွန်တော်ဒီနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်အနေနဲ့ရုရှားနိုင်ငံနဲ့ဘီလာရုနိုင်ငံကနိုင်ငံတော်အဆင့်ချစ်ကြည်ရေးခီးဖိတ်ခေါ်ချက်အရရုရှားနိုင်ငံနဲ့ဘီလာရုနိုင်ငံကိုဒီလ3ရက်နေ့ကနေပြီးဒီနေ့အထိပေါ့လေတပတ်ကြာခီးသွားခဲ့ပါတယ်တပတ်ကြာခီးသွားခဲ့တဲ့နေရာမှာကျွန်တော်တို့အနေနဲ့ကဒီသတင်းတွေကိုလည်းအချိန်မှန်ထွန်းလုပ်ခဲ့တဲ့အတွက်အားလုံးလည်းမီဒီယာလည်းသိပြီးဖြစ်မှာပါဘာတွေလုပ်ခဲ့တယ်ဘာတွေဆောင်ရွက်ခဲ့ဆိုတာသိပြီးဖြစ်မယ်ဒါတွေကိုကျွန်တော်အကျယ်ချက်ပြီးမပြောကျွန်တော်အဓိကတော့နိုင်ငံအတွက်ဘာအကျိုးမြတ်ရှိခဲ့လဲဒါပဲပြောချင်တယ်ပေါ့နိုင်ငံအတွက်အကျိုးမြတ်ဘာရှိခဲ့လဲဆိုတာကဏ္ဍဒီနဲ့ကျွန်တော်ခွဲပြောနံပါတ်1ကတော့နိုင်ငံရေးစီးပွားရေးလူမှုရေးပေါ့နော်ဒီကဏ္ဍ3ရပ်နဲ့ခွဲပြောပြီးမယ်နိုင်ငံရေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အနေနဲ့ဒါအပြည်ပြည်ဆိုင်ရာဆက်ဆံရေးနိုင်ငံရေးနဲ့ပတ်သက်ပြီးကျွန်တော်တို့အာမခံချက်ရခဲ့တာကရုရှားနိုင်ငံဘီလာရုနိုင်ငံဒီမြန်မာနိုင်ငံဘက်ကရခိုင်ကလည်းရပ်တည်ခဲ့တယ်နိုင်ငံတကာမျက်နှာမှာခုလက်ဆက်လက်ရပ်တည်သွားမယ်ဆိုတဲ့ခိုင်ခိုင်မာမာအာမခံချက်ရခဲ့တယ်နံပါတ်2အချက်ကကျွန်တော်တို့မြန်မာနိုင်ငံမှာအားလုံးသိပြီးသားပဲရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့ဒီဇင်ဘာလအစောဆုံးဒီဇင်ဘာလနောက်ဆုံးပတ်နောက်ကြဆုံးဒီဇန်နဝါရီလကျွန်တော်တို့ဒါဒုတိယပတ်လောက်မှာဖြစ်မှာဖြစ်တော့အဲ့ရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့ရုရှားနိုင်ငံနဲ့ဘီလာရုနိုင်ငံအပြင်ကျန်တဲ့ဒါနိုင်ငံတကာထောက်ခံနေတာလည်းလှုပ်ဆောင်ပေးဖို့လည်းမြင်တာပြတယ်ရုရှားနိုင်ငံနဲ့ဘီလာရုနိုင်ငံတွေဒါထက်ဒီဝင်ရောက်ထောက်ခံပေးမယ်ဒါအပြင်ဒီလေးလာစောင့်ကြည့်ရေးအဖွဲ့တွေလည်းလွတ်မယ်ဆိုတဲ့ခံယူချက်မျိုးရပါလားဒီတော့ပြည်သူတွေနဲ့ဝမ်းသာစရာကကျွန်တော်တို့ပြည်သူတွေလူလားတောင်းတခဲ့တဲ့ပါတီစုံဒီမိုကရေစီစနစ်ကိုမလွဲမသွေပြန်သွားမယ်မလွဲမသွေဆောင်ရွက်ပေးမယ်ဒါသည်ကျွန်တော်တို့အောင်မြင်ခဲ့တဲ့နိုင်ငံရေးနဲ့ပတ်သက်တဲ့ဟာပဲဖြစ်ပါနောက်စီးပွားရေးကဏ္ဍနဲ့ပတ်သက်လာလို့ရှိရင်ရုရှားနိုင်ငံရောဘီလာရုနိုင်ငံရောသူဒီကျွန်တော်တို့ထက်ပေါ့နော်တချို့နေရာဒီနီးပညာတွေမြင်မာတဲ့ဟာတွေရှိတယ်ကောက်ပြီကျွန်တော်တို့နိုင်ငံဒီခင်ဗျားတို့ကျွန်တော်တို့သိတဲ့အတိုင်းပဲစိုက်ပျိုးရေးမွေးမြူရေးကိုအခြေခံပြီးမှဒါစိုက်ပျိုးရေးမွေးမြူအခြေခံတဲ့စက်မှုစီးပွားကိုသွားမဲ့နိုင်ငံဆိုပြီးကျွန်တော်တို့သတ်မှတ်ထားတယ်ဒါမျိုးလုံနိုင်ဖို့လည်းကျွန်တော်တို့မှာအခွင့်အလမ်းကောင်းတွေရှိတယ်ဒါတွေကိုသွားနိုင်ဖို့အတွက်ဒါဆိုရင်ကျွန်တော်တို့ပေါ့နော်ဒီရုရှားနိုင်ငံလိုနိုင်ငံမျိုးနဲ့ကျွန်တော်တို့မပြောသေးဘူးဘီလာရုလိုနိုင်ငံမျိုးမှာသူဒီလူကြီးမြန်မာနိုင်ငံရဲ့အကျယ်ဝန်းထဲဘီလာရုနိုင်ငံဒီ3ပုံ1ပုံလောက်ပဲကျယ်ဝန်းတယ်ကုန်သွင်းပိတ်နိုင်ငံဖြစ်တယ်ဒါအပြင်ဘီလာရုနိုင်ငံဒီသူဒီလူကြီးပေါ့နော်အများဆုံးက6.3ဘတ်ပဲရှိတယ်တနိုင်ငံလုံးမှာ6.3ဘတ်သို့တော့သူ့ရဲ့ GDP ပေါ့နော်စိုက်ပျိုးရေးကဏ္ဍတစ်ခုတည်းကနေရရှိခဲ့တဲ့ GDP ဒီ6 ဘီလီယံနီးပါးရှိတယ်အဲ့မှာကြည့်လိုက်တဲ့အခါမှာသူဒီဘာလို့ဆိုတော့လေယာစိုက်ပျိုးမှု area ပေါ့နော်မြန်မာနိုင်ငံထက်တော့နည်းတယ်လေယာစိုက်ပျိုးမှု area စိုက်ပျိုးနိုင်တဲ့ area နည်းတယ်ဒါအပြင်ကန့်သတ်ချက်တွေရှိပါတယ်အခုချိန်မှာဆိုရင်ဒါဘီလာရုနိုင်ငံရဲ့ရာသီဥတုပေါ့လေကျွန်တော်ရောက်သွားတဲ့အချိန်မှာရာသီဥတုနည်းနည်းတာရတယ်ရာသီဥတုနည်းနည်းတာရတာတောင်မှပဲဘီလာရုနိုင်ငံရဲ့ရာသီဥတုကကျွန်တော်ညပိုင်းမှာဆိုရင်ကျွန်တော်အနှုတ်3ဒီဂရီ4ဒီဂရီလောက်ရှိတယ်ဒါတချို့နေရာတွေမှာလည်းဒီအများအားအေးနေတဲ့နိုင်ငံပေါ့နော်စိုက်ပျိုးဖို့အတွက်မြေကန့်သတ်ချက်ရှိတယ်စိုက်ပျိုးဖို့အတွက်ရာသီဥတုကန့်သတ်ချက်ဒီလိုမျိုးပေါ့နော်နိုင်ငံမျိုးတောင်မှဖြစ်ထွန်းနိုင်ကျွန်တော်တို့လိုရေမြေရာသီဥတုကောင်းမွန်တဲ့နိုင်ငံတွေမဖြစ်ထွန်းစရာအကြောင်းမရှိဘူးလိုအပ်နေတာကျွန်တော်တို့ခင်ဗျာစိုက်ပျိုးမွေးမြူရေးစနစ်ဒါနဲ့ပတ်သက်ပြီးလဲကျွန်တော်တို့ဒါသဘောတူစာချုပ်တွေချုပ်ခဲ့တာရှိတယ်ခင်ဗျာစိုက်ပျိုးမွေးမြူရေးစနစ်ဆိုတာလဲလိုအပ်တဲ့ချက်တွေအများကြီးရှိပါတယ်ကျွန်တော်တို့တောင်သူသမားလေတော်ကနေဓာတ်မြေဩဇာလိုအပ်ချက်တွေဒီဓာတ်မြေဩဇာလိုအပ်ချက်အတွက်ဆိုလဲကျွန်တော်တို့အနေနဲ့ဖြည့်ဆည်းပေးနိုင်အောင်ဆောင်ရွက်လျက်ရှိတယ်စာချုပ်တွေချုပ်ခဲ့တာရှိတယ်ဒါပြင်ဓာတ်မြေဩဇာနဲ့ပတ်သက်ပြီးလိုအပ်ချက်အတွက်ဆိုရင်မြန်မာနိုင်ငံမှာပဲစက်ရုံတွေတည်ဖို့ဖိတ်ခေါ်ခဲ့တာရှိတယ်ဒါပြင်တရုတ်နိုင်ငံနဲ့လည်းကျွန်တော်တို့ဒါဓာတ်မြေဩဇာစက်ရုံတွေတည်နိုင်ဖို့အတွက်ကျွန်တော်တို့ဆောင်ရွက်နေတာပဲရှိပါတယ်ဒါပြင်ကျွန်တော်တို့အနေနဲ့ဒါမြန်မာနိုင်ငံမှာဒါအဓိကအရေးပါတဲ့ဒါစီးပွားရေးဇုံပေါ့ရေနက်စိတ်ကမ်းကြီး3ခုရှိတယ်ကြောက်ဖြူသီလဝါကျွန်တော်တို့ဒီတဝဲရေနက်စိတ်ကမ်းဒီရပ်ဆိုင်နေရကြပြီဒီတဝဲရေနက်စိတ်ကမ်းကိုလည်းကျွန်တော်တို့ကရုရှားနဲ့ဆောင်ရွက်နိုင်ဖို့ MOU လက်မှတ်ရေးထိုးနိုင်ခဲ့တယ်တိုးတော့ရုရှားနဲ့ဆောင်ရွက်နိုင်ဖို့ဆိုတာသူကအဓိကထားပြီးဆောင်ရွက်မှာပဲဖြစ်တယ်တိုးတော့ဘယ်နိုင်ငံမဆိုလဲဒီနေရာမှာပါဝင်လို့ရတယ်ကျွန်တော်ဖိတ်ခေါ်နိုင်တယ်ဖိတ်ခေါ်လို့လည်းရတယ်လှုပ်ဆောင်တဲ့လူတွေလည်းလှုပ်ဆောင်လို့ရတယ်လို့ကျွန်တော်တို့အနေနဲ့ပြောချင်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ကလူမှုရေးပေါ့လူမှုရေးကဏ္ဍမှာအဓိကတော့ပညာရေးကျန်းမာရေးပေါ့မြင်မာကြတယ်ပညာရေးကျန်းမာရေးဒီမြင်မာကြဒါနဲ့ပတ်သက်ပြီးလဲကျွန်တော်တို့ပညာရေးကျန်းမာရေးနဲ့ပတ်သက်ပြီးဆောင်ရွက်နိုင်ဖို့လဲကျွန်တော်တို့ဆောင်ရွက်လျက်ရှိပါတယ်ဒီခရီးစဉ်တစ်ခုလုံးကို
အနစ်ချုပ်ပြီးပြောရမယ်ဆိုရင်တော့ကျွန်တော်တို့မြန်မာနိုင်ငံရဲ့နောက်ပြည်သူတွေမျှော်မှန်းနေတဲ့ကျွန်တော်တို့ရှောက်လန်းမဲ့ပါတီစုံဒီမိုကရေစီစနစ်ကိုကျွန်တော်တို့ပြန်သွားနိုင်ဖို့ပြန်လှုပ်နိုင်ဖို့ပြန်ဆောင်ရွက်နိုင်ဖို့ပြန်ပြီးအောင်မြင်နိုင်ဖို့တိုင်းပြည်တစ်ပြည်လုံးပို့ပြီးဖွံ့ဖြိုးတိုးတက်လာနိုင်ဖို့အတွက်ဒါအလားအလာကောင်းတွေကိုစောင့်ကြည့်နိုင်ခဲ့တဲ့ဟာခီးစဉ်ဖြစ်တယ်လို့ပဲကျွန်တော်ပြောချင်ပါတယ်